ဒီနေ့မှာဆိုရင်တော့ Adobe After Effects နဲ့ပတ်သက်တဲ့သင်ခန်းစာလေးတစ်ခုကိုလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒါကတော့ shape layer ကိုသုံးပြုပြီးတော့မှ left back နေတဲ့ motion graphic ပန်းပွင့်ကလေးတစ်ခုလုပ်ပြသွားမှာဖြစ်ပါတယ်ဒီ shape layer ဆိုတာကလည်း motion graphic လုပ်တဲ့နေရာမှာတကယ်ကိုရေးပါပါတယ် shape layer နဲ့ပတ်သက်ပြီးတော့ပြောစရာတွေကတော့အများကြီးရှိပေမဲ့ဒီနေ့မှာကတော့ဒီပန်းပွင့်ပုံစံလေးဘယ်လိုမျိုးလုပ်မလဲဆိုတာလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အတူတူ Adobe After Effects software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်အရင်ဦးဆုံးပန်းပွင့်ပုံသဏ္ဍာန်လေးကိုဖန်တီးဖို့အတွက် shape layer လေးကိုခေါ်ရမယ် shape layer လေးကိုခေါ်မယ်ဆိုရင်အခုမြင်နေရတဲ့ timeline ပေါ်မှာ right click တစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားရင် new ထဲမှာ shape layer ဆိုတာလေးကိုတွားပြီးတော့ယူလိုက်မယ်ပေါ့နော်ပြီးလိုက်ရင်ဒီမှာ shape layer 1ဆိုပြီးတော့ရောက်လာတာကိုမြင်ရလိမ့်မယ် shape layer လေးကိုမြင်ရပြီဆိုရင်သူ့ရဲ့ဒီဘက်ထိပ်က arrow လေးကိုဖွင့်ချလိုက်မယ်ပြီးရင် content ဆိုတဲ့အထက်မှာ add button arrow ပုံစံလေးကိုနှိပ်လိုက်မယ်ပြီးတော့အဲ့ထက်မှာကျွန်တော် poly star ဆိုတာလေးကိုရွေးလိုက်မယ်လောလောဆယ်တော့သူ့ရဲ့ shape ကိုဘာမှမမြင်ရသေးဘူးပေါ့နော်အဲ့ဒါလေးကိုမြင်ရဖို့အတွက်ကိုနောက်ထပ် add button လေးကိုထပ်နှိပ်လိုက်မယ်ပြီးသွားရင်အဲ့ထက်မှာ fill ဆိုတာလေးကိုရွေးလိုက်မယ်။ fill ကိုရွေးလိုက်တော့မှ color တစ်ခုဝင်သွားမယ်နော်။ poly star ဆိုတဲ့အတိုင်းသူကကျဲပုံသဏ္ဍာန်လေးပေါ့နော်။အဲ့လိုမျိုးပြနေတာကိုတွေ့ရပါလိမ့်မယ်။ fill color လေးကိုကြိုက်သလိုပြုပြင်လို့ရတယ်ပေါ့နော်။သူရဲ့ default setting အနေနဲ့ကတော့ red color ပြနေပါလိမ့်မယ်။အဲ့ဒါလေးကိုကျွန်တော်ဒီကနေ fill မှာသွားပြီးတော့ click တစ်ချက်နှိပ်ပြီးတော့ပဲဖြစ်ဖြစ်ဒီ timeline မှာမြင်ရတဲ့ fill 1ဆိုတဲ့ arrow လေးကိုဖွင့်ချပြီးတော့ဒီ color မှာပြင်ခြင်းပဲဖြစ်ဖြစ်ပေါ့နော်အဲ့မှာတိုက်တဲ့နေရာမှာပြင်လို့ရပါတယ်โอเคအဲ့တော့ဒီကနေဒီတစ်ချက်နှိပ်ပြီးတော့ color လေးကိုကျွန်တော်တို့ဘာရောင်လေးပြင်ထားလိုက်မလဲဆိုတော့လိမ္မော်ရောင်လေးကိုပြင်လိုက်မယ်ပြီးရင် okay နှိပ်လိုက်ပါမယ်သူရဲ့ shape လေးကိုကျွန်တော်တို့တစ်ချက်လုပ်ကြည့်ရအောင်ပုံစံလေးကိုနည်းနည်းပြောင်းကြည့်မယ်အဲ့အတွက်ကြောင့်မလို့ polystar part 1ဆိုတာလေးကိုဖွင့်လိုက်မယ်အဲ့သူ shape နဲ့ပတ်သက်ပြီးတော့ပြုပြင်လို့ရတဲ့အနေအထားလေးတွေတွေ့ရလိမ့်မယ်ပေါ့နော်โอเคအဲ့တော့ဒီမှာဆိုရင် point ကတော့5နော်5ဆိုတော့ဒီ star ရဲ့9000ပေါ့နော်9000ကျယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်အနေနဲ့ကတော့16ထားလိုက်မယ်ပြီးသွားရင် okay inner radius ကို900ထားပြီးတော့ outer radius ကိုမြှင့်ကြည့်လိုက်မယ်ဆိုတော့ inner radius ဆိုတာဘာကိုစားပြုလဲဆိုတော့အတွင်းရဒီ set wine လေးပေါ့နော်အတွင်းရ set wine လေးက inner radius outer radius ဆိုတာဒီအပြင်ရဲ့ခြုံလေးတွေထိပ်ခြုံလေးတွေရောက်ရှိနေတဲ့ set wine ပေါ့နော်အဲ့ဒါကိုouter radius လို့ခေါ်ရပါတော့ outer radius ကိုမြင်လိုက်မယ်နော်300လောက်မြင်ကြည့်လိုက်မယ်ပေါ့နော် okay 300လောက်မြင်လိုက်ပြီဒီက shape လေးတွေကကျွန်တော် inner roundness နဲ့ outer roundness ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော် just လုပ်ကြည့်လိုက်မယ်ဆိုရင် okay inner လေးကိုကျွန်တော်50လောက်ထားပါတော့ outer လေးကို200လောက်ထားလိုက်မယ် enter နှိပ်လိုက်မယ်နော်ဒါဆိုခုလိုမျိုးလေးပွင့်ပတ်ပုံစံမျိုးလေးရသွားလိမ့်မယ်ပေါ့နော်ပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့သူကိုဒီတိုင်းမထားဘဲနဲ့ stroke လေးပါခုတ်လိုက်မယ်နော် stroke လေးထပ်ခုတ်မယ်ဆိုရင် add မှာပဲ stroke ဆိုတာလေးကိုရွေးလိုက်မယ်ဖြူအောင်နားခုတ်ကလေးတွေပေါ်လာတာကိုတွေ့ရပါလိမ့်မယ်ဒီမှာဆိုရင်နော်2 pixel နဲ့ဖြူအောင်နားခုတ်ကလေးတွေပေါ်လာတာကိုတွေ့ရတယ်ပေါ့ဒီမှာဆိုတော့ stroke 1ဆိုပြီးတော့ရောက်လာတာကိုတွေ့ရလိမ့်မယ်အဲ့ဒါလေးကိုဖွင့်ပြီးတော့မှကျွန်တော် color ပြင်မယ်ပေါ့နော် color ကိုကျွန်တော်သူနဲ့ light ဖက်ညီအောင်လို့ဝါရောင်ကလေးကျွန်တော်ရွေးလိုက်မယ်သူရဲ့ stroke width ကလေးကို3လောက်ပဲထားပြီးတော့ဒီ shape ကလေးတွေမှာအနားလေးတွေမှာ stroke 3 pixel နဲ့ဝါရောင် stroke လေးတွေကုတ်လိုက်တာကိုတွေ့ရပါလိမ့်မယ်ပေါ့နော်ပြီးတော့နောက်ထပ်ဘာလုပ်အောင်မလဲဆိုတော့ဒီလေယာစပိုင်းအခုမြင်နေရတဲ့စဝိုင်းလေးကိုတီးတန့် circle လေးတစ်ခုလုပ်မယ်ပေါ့နော်လေကောင်မှာဒီပန်းပွင့်ရဲ့လေကောင်မှာရှိတဲ့ဟို circle ပေါ့နော်ဒါ width ဆန်ခေါ်လာနော်ဝင်းမုံခန်တိုင်းခေါ်လာအဲ့လိုမျိုးပေါ့အဲ့နေရာစဝိုင်းတွေကိုစဝိုင်းတစ်ခုလုပ်မယ်ဆိုတော့ okay အဲ့တော့ဒီမှာဆိုရင်နောက်ထပ် ellipse ဆိုတာလေးကိုထပ်ပြီးတော့ရွေးလိုက်မယ်ဒါဆိုတော့အခုလိုမျိုးရောက်သွားဒါပေမဲ့သူ့ကျွန်တော်ဘာလုပ်ချင်တာလဲဆိုတော့တခြားသော color တစ်ခုအနေနဲ့ထားချင်တာဒီလက်ရှိပေးထားတဲ့ stroke တွေ color effect မျိုးတွေကိုမလုပ်ချင်ဘူးအဲ့တော့သူတို့ ਨੇ တီးတန့်ထားချင်တယ်ပေါ့နော်အဲ့တော့ခုန poly star လေးတွေဒီ stroke 1တို့ပါတော့ပေါ့နော်အဲ့လေးပိတ်လိုက်မယ်အခုကျွန်တော်တို့အသစ်လုပ်လိုက်တဲ့အလဲရ set wine လေးက ellipse part 1ပေါ့နော်အဲ့ဒီကောင်လေးကိုတီးတန့်ထားချင်တယ်အဲ့ဒီကောင်လေးကိုတီးတန့်ထားချင်တယ်ဆိုတော့အောက်ကိုထုတ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီအပေါ်မှာရှိတဲ့တမို့နဲ့ပတ်သက်တဲ့ကောင်တွေပေါ့နော်ဒီ polystar part 1တို့ stroke 1တို့ phase 1တို့ကိုတော့တစုတစည်းတည်းထားမယ်သူတို့အကုန်လုံးကို control လေးနဲ့မှတ်လိုက်ပေါ့နော်သုံးခုလုံးမှတ်လိုက်ပြီးတော့မှ group တစ်ခုဖွဲ့လိုက်မယ်အဲ့ဒါ control G လေးနှိပ်လိုက်မယ်ပေါ့နော်အဲ့ဒါဆိုတော့ group 1ဆိုပြီးတော့ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့ group ထဲမှာခုနကျွန်တော်တို့သုံးခုစလုံးကအဲ့ group 1အောက်ကိုရောက်သွားလိမ့်မယ်ပေါ့နော်
အဲ့တော့ group 1ကတက်ဖြစ်သွားပြီ elite part 1ကတက်ဖြစ်သွားပြီเนาะ elite part 1ကကျွန်တော် circle လေးကိုကျွန်တော် circle သူရဲ့ circle ကတီးတန့်ဖြစ်သွားပြီဆိုမမြင်ရတော့ဘူးเนาะသူ့ကိုလည်းကျွန်တော်ဘာလုပ်ပေးရမလဲဆိုတော့သူ့အတွက်တီးတန့် fill တစ်ခုခေါ်ပေးရမှာเนาะခုနကျွန်တော်တို့ကခုန fill ကကြတော့အပေါ်မှာရှိတဲ့ဒီ point jet တွေအတွက် fill ပေါ့เนาะသူ့အတွက်တီးတန့် fill တစ်ခုထပ်ခေါ်လိုက်မယ်အဲ့ဒါကเนาะသူ့ကို select မှတ်ထားပြီးတော့မှ fill လေးကိုနှိပ်လိုက်မယ်ဒါဆိုသူ့အတွက်တီးတန့် fill လေးဖြစ်သွားမှာဒီမှာတို့နှစ်ခု select မှတ်ပြီးတော့ control G ဆိုပြီးတော့ group လေးဖွဲ့ပေးလိုက်မယ်ဒါဆိုရင် group 2ဖြစ်သွားပြီเนาะ group 2ဖြစ်ပေမဲ့ဒီပန်းပွင့်အနီအောင်ကျွန်တော် fail လုပ်ထားတဲ့ဒီအလဲရ circle ကမမြင်ရသေးဘူးပေါ့နော်။ဒါဘာကြောင့်လဲဆိုတော့ group 1ရဲ့အောက်မှာရောက်နေတဲ့အတွက်ကြောင့်မလို့ပေါ့နော်။အဲ့တော့ group 1ရဲ့အပေါ်ကိုရအောင်လို့ဒီ group 2လေးကို select မှတ်ပြီးတော့ပေါ်လေးကိုတွန်းပြီးတော့ရွှေ့လိုက်မယ်။ဒါဆိုတော့အပေါ်ကိုရောက်သွားပြီပေါ့နော်။ဒီအဲ့မှာအယောင်ကိုတော့ကျွန်တော်နည်းနည်းပြင်နေတယ်အယောင်ကသူ့ကိုကျွန်တော်အဝါရောင်လေးပေးခြင်းတယ်ပေါ့နော်။ဟောဒီရအဝါရောင်လေးပဲကျွန်တော်လှမ်းပြီးထောက်လိုက်မယ်ပေါ့။ပြီး okay နေလိုက်မယ်ဒါဆိုရင်အလဲရညောင်ဒီစန်တာစဝိုင်းကဝါရောင်လေးဖြစ်သွားလိမ့်မယ်ပေါ့နော်။ပြီးသွားပြီဆိုရင်တော့နောက်ထပ်သူ့ကိုလည်းကျွန်တော် stock လေးတစ်ခုကွတ်ချင်နေတယ်ဒီတိုင်းမထားချင်ဘူးနော်။ဒီ group 2ကိုပဲ select မှတ်လဲရတယ်။ပြီးသွားရင်သူ့ကို stock လေးကွတ်လိုက်မယ်။ဒီ stock ကကြတော့သူဝါရောင်လေးရေးမလဲပေါ့နော်။ပွားဖို့ချက်တဲ့အရောင်လေးတစ်ရောင်ရေးရမယ်။ Okay အဲ့တော့ stock 1ကို stock 1ရဲ့အဖြူရောင် color မှာကိုယ်ကြိုက်တဲ့ color လေးတစ်ရောင်ရွေးလိုက်လို့ရတယ်ပေါ့နော်။အစိမ်းရောင်လေးရွေးမလား။ပြီးသွားရင် okay နေလိုက်မယ်။သူ့ကိုလည်း3လောက်ပေးလိုက်မယ်။ဒါဆိုကျွန်တော်တို့ကဒီပန်းပွင့် shape လေးရသွားပြီပေါ့နော်။သူမျိုးလုံးမှိတ်ကြည့်မယ်ဆိုရင်သူ group 1ကဒီပွင့်ချက်တွေပေါ့နော်။ဒီ group 2ကကြတော့အလယ်မှာရှိတဲ့အဝါရောင် circle လေးတစ်ခုပဲပေါ့နော်။ Okay ဒီသဘောတရားကိုရသွားပြီ။ပြီးသွားရင်ဘာလုပ်မလဲဆိုတော့ဒီပန်းပွင့်ပုံလေးရဲ့ပြင်မှာ subwine တစ်ဝိုင်းလုပ်ချင်တယ်။ subwine တစ်ဝိုင်းဖန်တီးချင်တယ်။အဲ subwine လေးတစ်ခုကျွန်တော်ဆွဲမယ်ပေါ့နော်။အဲ့တော့ဒီကတော့နောက်ထပ် shape လေးရအသစ်တစ်ခုခေါ်လိုက်ရအောင်။ Okay shape layer လေးခေါ်လိုက်ပြီးသွားရင်အဲ့တော့ shape layer 2ယူပြီးသွားပြီဆိုရင်သူ့ကိုဘာ shape လုပ်မှာလဲဆိုတာကိုအရင်ဆုံးရေးပေးဖို့လိုတယ်။ဘာ shape လုပ်မှာလဲဆိုတဲ့အတွက်ကြောင့်မို့ဒီ add ထဲကနေမှကျွန်တော်တို့က ellipse ကိုပဲရွေးလိုက်မယ်။ ellipse ကိုရွေးပြီးသွားရင် ellipse ထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ဒီကတော့ဒီ ellipse shape ထဲမှာ fill ကိုမထည့်တော့ဘဲနဲ့ကျွန်တော် stroke ကိုပဲထည့်မယ်။အဲ့တော့ကြောင့်မို့ကျွန်တော်တို့ဒီမှာ stroke ကိုပဲရွေးလိုက်ရအောင်။ Okay အဲ့လို stroke ရောက်သွားပြီ။အဲ့ဒီ stock လေးကိုကျွန်တော်ဘာရောင်လေးရွေးမလဲဆိုတော့ဒီဝါရောင်လေးပဲကျွန်တော်ရွေးလိုက်ပါတော့ပြီးသွားရင်သူ့ရဲ့ site ကိုကျွန်တော် site ကိုဘယ်လောက်ထိပြင်မလဲဆိုတော့ဒီခုမြင်ရတဲ့ပန်းပွင့်တွေကိုလွန်သွားတဲ့အထိပေါ့နော်ဒါဆိုတော့ပန်းပွင့်နဲ့ quality ပန်းပွင့်တွေကိုကျော်လွန်သွားတဲ့အထိဆိုတော့ကျွန်တော်600ဆိုတော့610လောက်မျိုး620လောက်ဖြစ်ပါထားလိုက်ရအောင်ဒီပန်းပွင့်ပုံသဏ္ဍာန်နဲ့လွတ်ကင်ကင်းအပြင်မှာစဝိုင်းတစ်ဝိုင်းပေါ်လာတာကိုတွေ့ရပါလိမ့်မယ်။ Okayပြီးသွားရင်သူ့ကိုဘာလုပ်မလဲဆိုတော့အဲ့ဒီ subwine shape ကိုကျွန်တော် subwine တစ်ဝိုင်းပြည့်မလုပ်ချင်မနဲ့ subwine တစ်ချမ်းစာပဲလုပ်ချင်တယ်ပေါ့နော် subwine ချမ်းတစ်ချမ်းစာပဲလုပ်ချင်တယ်ဆိုရင်ဘာလုပ်မလဲဆိုတော့ trim pad ဆိုတာလေးကိုသွားပြီးရွေးပေးဖို့လိုတယ်ပေါ့နော် trim pad ဆိုတာလေးကိုသွားပြီးတော့ရွေးပေးရမယ်အဲ trim pad လေးကိုရွေးလိုက်ပြီးပြီဆိုတော့မှ trim pad လေးရောက်လာမယ် trim pad လေးရဲ့ extension လေးကိုလည်းဖွင့်ချလိုက်မယ်ဖွင့်လိုက်မယ်ဆိုရင်မှာ start and end ဆိုတာလေးပေါ်လာstart and end ဆိုတာဘာသဘောကိုဆိုလိုတာလဲဆိုတော့ဒီ subwine တစ်ဝိုင်းပေါ့နော်ဒီ subwine တစ်ဝိုင်းရဲ့ထိပ်စအစမှတ်ကဒီနေရာမှာလဲ step ပေါ့နော်ဒီနေရာမှာပဲ end ဆိုတာရှိတယ်နော် subwine တစ်ဝိုင်းရဲ့သဘောတရားဒီကနေစပြီးတော့ subwine ဖြစ်လာတယ်ပြီးသွားရင်ဒီမှာပဲဆုံးသွားမယ် end ဖြစ်သွားမှာပေါ့နော်ဒီဘောကတော့ step ကော end ကောကဒီနေရာမှာပဲရှိတယ်ဆိုတာကိုသိနေရမယ်အဲ့တော့ဒီမှာဆိုရင် step 0 end က100တကယ်လို့ end 100ကို short လိုက်မယ်ဆိုရင် end ကဖြည်းဖြည်းနဲ့ရောသွားပြီးမှာ end 0ဖြစ်သွားမယ်ဆိုရင်သူရဲ့မူလ step point ကိုပြန်ရောက်သွားမယ်ဆိုတဲ့သဘောပေါ့နော်အဲ့ဒီဘောလေးကိုကုစားပြပါအဲ့တော့ကျွန်တော်တို့ဒီမှာသူ့ကို subwine တစ်ချမ်းလုပ်ချင်တယ်ဆိုတဲ့အတွက်ကြောင့်မို့တစ်ဝက်ဆိုတော့50ဒီ end နေရာမှာကျွန်တော်50ဆိုပြီးတော့ရိုက်ထည့်လိုက်မယ်အဲ့ဒါကျွန်တော် subwine တစ်ချမ်းသာကျွန်တော်လိုချင်တဲ့မျိုးလေးရသွားလိမ့်မယ်ပေါ့နော် okay ဆိုတော့သူ့ရဲ့ကျွန်တော် stock ကနည်းနည်းထူဖို့လိုမယ်ပေါ့နော်နှစ်ဆိုတော့ပါနေတယ်အဲ့တော့သူ့ကိုနည်းနည်း fight လောက်ထားလိုက်မယ်ပေါ့နော်အဲ့ဒါကျွန်တော်နည်းနည်းပို့ပြီးတော့ထင်ရှားသွားပြီပေါ့နော် okay ပြီးသွားပြီဆိုရင်နောက်ထပ် subwine တစ်ဝိုင်းကိုဒီဘက်မှာထားခြင်းသေးတယ်ဒီ shape layer 2ဆိုတာလေးကိုကျွန်တော် duplicate ပွားလိုက်မယ် control D နဲ့ duplicate ပွားလိုက်မယ်ပေါ့နော်အဲဆိုရင် shape layer 3ဆိုပြီးတော့ရသွားလိမ့်မယ်ပေါ့နော်အဲဒီ shape layer 3လေးကိုလည်းထပ်ပြီးတော့ဖွင့်ချလိုက်မယ်ဖွင့်ချလိုက်ပြီးဒီအောက်က content ထဲမှာပြီးရင် trim pack ထဲမှာ end ကို100ထားလိုက်မယ်ပြီးသွားရင် stack ကိုကြတော့50ထားလိုက်မယ်ပေါ့နော်โอเคပြီးသွားပြီဆိုရင်ဘာလုပ်မလဲဆိုတော့သူရဲ့ stock color လေးကိုနည်းနည်းသွားပြီးတော့ပြောင်းလိုက်မယ်သူ့တော့ကျွန်တော်တို့ကဒီဘက်ချမ်းကိုလိမ်မော်ရောင်လေးထားလိုက်မယ်ပေါ့နော်โอเค
Okay ဒါဆိုတော့ set wine ဒီဘက်ချမ်းကကျွန်တော်လိမ်မော်ရောင် set wine နေဖြစ်ပြီးတော့ဒီဘက်ချမ်းကတော့အဝါရောင် set wine ချမ်းလေးဖြစ်နေမယ်ပေါ့နော် Okay အဲ့ဒါလေးကျွန်တော်တို့ဘာလုပ်မလဲဆိုတော့ scale နည်းနည်းထပ်ကြီးခြင်း ellipse get side ကိုကျွန်တော် scale နည်းနည်းကြီးမယ်ဆိုတော့ဒီ ellipse background လေးကိုဖွင့်လိုက်မယ် side မှာကျွန်တော်ဘယ်လောက်ထားမလဲဆိုတော့650လောက်ထားလိုက် Okay ဒါဆိုတော့ဒီ set wine နှစ်ခုကလွတ်ကင်းဖြစ်သွားပြီပေါ့နော် Okay အဲ့တော့သူ့ကိုကျွန်တော်တို့ animation လေးလုပ်မယ် keyframe လေးပြီးမယ်ပေါ့နော်အားလေးပြီးသွားပြီဆိုရင်ဒီမှာဆိုရင်တည်ထားမှာက shape layer 1ဆိုတာဘယ်ဟာလဲဆိုရင်အလဲကပန်းပွင့်ပေါ့နော် shape layer 2ကဘာလဲဆိုရင် shape layer 2ကဒီညာဘက်မှာရှိတဲ့ set wine ချမ်း shape layer 3ကဘာလဲဆိုရင်ဘယ်ဘက်မှာရှိတဲ့လိမ်မော်ရောင် set wine ချမ်းပေါ့နော်အဲ၃ခုပဲရှိတယ်အဲ့ဒီကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကို rotation keyframe ပေးချင်တာပေါ့နော်အဲ့ keyframe ပေးမယ်ဆိုရင်သူ့ရဲ့ shape layer 1နဲ့ကိုဖွင့်လိုက်မယ်သူ့ရဲ့အောက်မှာ transform ဆိုတာလေးရှိတယ်เนาะ transform လေးကိုထပ်ပြီးတော့ဖွင့်ချလိုက်မယ်ဆိုရင်ကျွန်တော် rotation ပေါ်လာလိမ့်မယ်ပေါ့နော်အဲ့တော့ rotation ဒီလိုစေ timeline indicator လေးက0မှာရှိတဲ့အချိန်မှာ keyframe တစ်ချက်ပေးထားလိုက်မယ်ဒီလိုစေ decomposition ကျွန်တော်10 second သာလုပ်ထားတယ်ဆိုတော့10 second သာလုပ်ထားခြင်းနဲ့လုပ်ခြင်းနဲ့ဆိုလဲရတယ်နော်10 second ထိပေါ့နော်အဲ့တော့10 second မှာကျွန်တော်ဘယ်လောက်ဘယ်နှပတ်စာဖြစ်သွားမလဲ rotation လေပတ်မှုကကျွန်တော်ဒီမှာဆိုရင်အဲ့တော့နှစ်ပတ်လောက်ပဲကျွန်တော်လဲကြည့်လိုက်အောင်ဖြည်းဖြည်းချင်းပဲလဲမယ်ပေါ့နော်ဒါဆိုတိတိရအောင်ဒါဆိုရင်လဲနေတာကိုတရားလိမ့်မယ်ပေါ့နော် Okay ဆိုကျွန်တော်အခုလိုလဲပြီးသွားပြီဆိုရင်အထက်လိုက်မယ်ဒီခုက shape layer 2ဆိုတဲ့ဝါရောင်စဝိုင်းချမ်းလေးကို keyframe ပေးမယ်ပေါ့နော်အဲ့တော့ဒီက transform လေးကိုဖွင့်ချလိုက်မယ်ပြီးတော့ရင် rotation timeline indicator ကို0မှာထားမယ်ပြီးရင် rotation လေးကို keyframe တစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်သူရဲ့10 second အထိကိုသွားမယ်အဲ့မှာကျွန်တော်ဘယ်လောက်ပေးမလဲဆိုတော့သူ့ကိုကျွန်တော်-2ပေးလိုက်မယ် Okay ပြောင်းမြန်နှစ်ပတ်ပေါ့နော်ခုနဒီလယ်မှာရှိတဲ့ပန်းပွင့်နဲ့သွားပြောင်းမြန်လဲလိမ့်မယ်ပေါ့နော် Okay အဲဆိုရင်နောက်ထပ်ဒီဘက်ချမ်းကလိမ်မော်ရောင်စဝိုင်းချမ်းသူ့ကိုကြာတော့ခုနပန်းပွင့်ရဲ့ direction rotation direction နဲ့အတူတူကျွန်တော်တို့က keyframe ပေးမယ်သူ့ကိုလည်းကျွန်တော်တို့က shape layer 3ဖြစ်တဲ့အတွက်ကြောင့်မို့ shape layer 3လေးကိုဖွင့်လိုက်မယ်ပြီးသွားရင်မလိုတဲ့ဟာလေးတွေကို content တွေပါတော့ပိတ်လိုက်မယ်မျက်စိရှုပ်မှာဆိုတဲ့အတွက်ကြောင့်မို့ပြီးသွားရင် transform လေးကိုပဲဖွင့်လိုက်မယ်ပြီးသွားရင်သူရဲ့ rotation လေးကို timeline indicator ကျွန်တော်တတိထားပါ0မှာရှိအောင်ရှိလားပေါ့နော်ဒီမှာတရားလေးကိုကြည့်ပါ0မှာရှိတဲ့အချိန်မှာ rotation လေးကို keyframe ပေးလိုက်မယ်ပြီးသွားရင်နောက်ထပ်10 second ကိုအဆုံးကိုရွှေ့လိုက်မယ်ပြီးရင်သူ့ကိုကြာတော့2ပေါ့နော်လဲလိုက်မယ်ပြီးသွားရင် enter နှိပ်လိုက်မယ် Okay ဒါဆိုတော့အခုလိုမျိုးလေးပန်းပွင့်လေးလည်နေတဲ့အပြင်မှာကျွန်တော်ဆက်ဝိုင်းလေး2ဝိုင်းရပါတော့ဒီနဲ့လားတဲ့တန်မတူစွာနဲ့လည်နေတဲ့ motion graphic လေးကိုရသွားမှာဖြစ်ပါတယ်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့လောက်ပါပဲဒီ motion graphic project လေးထဲမှာဆိုရင်တော့ဒီ shape layer ကိုပုံမှုပြီးတော့အသေးစိတ်ကြကြအသုံးပြုပုံပြုနည်းလေးတွေကိုမှတ်သားမှာဖြစ်ပါတယ်အခုဆိုရင် shape layer ကိုအသုံးပြုပြီးတော့မှခုနလိုပန်းပွင့်ပုံစံလေးတွေဘယ်လိုမျိုးဖန်တီးလို့ရတယ်ပေါ့နော်အဲ့ပေါ်မှာမူတည်ပြီးတော့ဒီဟာကိုခြေခံပြီးတော့ပေါ့နော်တခြားသောပုံမှုပြီးတော့ကိုစိတ်ကူးရှိတယ်လို့ပုံမှုပြီးချက်ထွင်ပြီးတော့ဖန်တီးလို့ရနိုင်မှာဖြစ်ပါတယ်အခုပြောပြတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့နားမလည်တာရှိလို့ပဲဖြစ်စေမရှင်းလင်းတာရှိလို့ပဲဖြစ်စေဒီဗီဒီယိုရဲ့အောက်က comment မှာရေးပေးခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube Channel ကနေပြီးတော့မှ filmmaking နဲ့ပတ်သက်ပြီးတော့သိသိတိုက်တဲ့အကြောင်းအရာလေးတွေရဲ့တခြားသော software တွေပေါ့နော် Adobe Premiere Pro Adobe After Effects နောက် Cinema 4D တို့လို software တွေရဲ့အသုံးပြုပုံလေးတွေကိုလည်းပုံမှန်တင်ပေးလျက်ရှိနေပါတယ်ကျွန်တော်ရဲ့ Gambi Studio ကနေပြီးတော့မှအခုလိုမျိုး YouTube ပေါ်တင်ပေးနေကြပုံမှန်ဗီဒီယိုလေးတွေ video ရဲ့သင်ခန်းစာလေးတွေတင်ပေးလျက်ရှိနေတယ်လို့မျိုးပဲပေါ့နော်ကျွန်တော်ရဲ့ studio မှာလည်းတခြားသော service လုပ်ငန်းလေးတွေလည်းလုပ်ကိုင်ပေးပါတယ်ဒီ filmmaking နဲ့ပတ်သက်ပြီးတော့ဇာတ်လမ်းဇာတ်ညွှန်းကနေစပြီးတော့ directing ရိုက်ကူးရေးကနေ post production ဘိုင်းမှာရှိတဲ့ video editing motion graphic 3D animation 2D animation နဲ့နောက်ဒီ visual effect တွေအစားပေါ့နော်အကုန်လုံးကိုဖန်တီးပေးလျက်ရှိနေပါတယ်ကျွန်တော်တို့ရဲ့ Gambi Studio မြန်မာကိုလုပ်အပ်ချင်တယ်ဆိုရင်လည်းဒီဖုန်းနံပါတ်တိုင်းဆက်သွယ်ပြီးတော့အပ်လို့ရပါတယ်โอเคဒီနေ့ဗီဒီယိုကိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုတွေကြရင်ထပ်မံပြီးတော့ဆုံတွေ့ကြမယ်เนาะโอเค